ကိုလက်စထရောကိုထိန်းချုပ်ပေးနိုင်ခြင်းစပြည့်သိမ်းမှာက petrostabalin လို့ကွန်ပေါင်းတစ်မျိုးပါဝင်နေပါတယ်။အဲဒီကွန်ပေါင်းကလူတွေရဲ့ကိုလက်စထရောပမာဏကိုလျော့ကျစေနိုင်တဲ့အစွမ်းရှိပါတယ်။ခုနှစ်ဝမ်းချုပ်ခြင်းကိုကာကွယ်နိုင်ခြင်းစပြည့်သိမ်းမှာကတကြား cellulose organic acid စတာတွေပါဝင်တဲ့အတွက်ဝမ်းချုပ်ခြင်းကိုသက်သာစေပါတယ်။ဝမ်းချုပ်ခြင်းအတွက်အကောင်းဆုံးဆေးတစ်မျိုးလည်းဖြစ်ပါတယ်။ရှင်ကြောက်ကကျန်းမာရေးအတွက်ကောင်းခြင်းစပြည့်သီးမှာကယူရစ်အက်ဆစ်တွေကိုလျော့ကျစေတဲ့အပြင်ခန္ဓာကိုယ်ကအက်ဆစ်ဓာတ်တွေကိုဖယ်ထုတ်ရမှာကူညီပေးနိုင်ပါတယ်။ပါဝင်တဲ့ရေဓာတ်ပမာဏကလည်းများပြားတာကြောင့်မို့လို့ယူရစ်အက်ဆစ်တွေလျော့ကျရမှာလည်းကူညီပေးနိုင်ပါတယ်။စပြည့်သီးရဲ့အဆစ်ကလည်းကျန်းမာရေးအတွက်အသုံးဝင်တာမို့လို့စပြည့်သီးစားတိုင်းအဆစ်ကိုလွှတ်ပြနေပြီးရင်တော့ဒီကနေ့ကစပြီးစပြည့်သီးအဆစ်ကိုပါစားဖို့မမေ့နဲ့တော့နော်။